ဒီအချိန်နေဒီအဖြစ်အပျက်တွေကြားထဲမှာကျွန်တော်တို့ကမျိုးသားတွေပဲလောက်ရမယ်ဆိုတဲ့အရာတော့မဟုတ်သေးဘူးဒီတော်လန်ရေးကြီးကပြည်သူလူထုတရက်လုံးပါဝင်ဆင်နွှဲမှာဒီစစ်အာဏာရှင်ကလူရဲ့အခွင့်အရေးတွေစီကန်းတွေကိုချိုးဖောက်ပြီးတော့မှအကြမ်းဖက်ပြီးတော့မှမတရားပြစ်တက်တာတွေခံနေရတာတွေကိုမြင်ရတဲ့အခါမှာကျွန်တော်တို့ဒီလက်နက်ကင်ပြီးတော့တော်လမ်းမဖြစ်တယ်ဆိုတော့တော်လမ်းမဖြစ်မယ်ဆိုတဲ့အတွင်းနဲ့ပဲဒီနေရာကိုရောက်လာခဲ့ကြတာကျွန်တော်ကလေးလေးနှစ်ယောက်ကိုခေါ်တယ်။ဒါတို့မမီတော်လာရင်တော့သွားတော့မယ်။မီတော်လာရင်တော့ဝင်တဲ့အခါမှာတာလီစီအမေအဆက်အသွယ်လည်းမရနိုင်တော့အမေပြန်မလာနိုင်ခဲ့ရင်အမေကိုဝမ်းနဲ့ချီကွဲနေမယ်အစား။ငါတို့ရဲ့အမေဟာရေရင်နဲ့မိမတယောက်ညင်ညက်တဲ့မိမတယောက်ဘယ်သူမှမလုံနိုင်တဲ့အလုပ်တစ်ခုကိုငါ့အမေကလုပ်သွားတာလို့ဒီတထောင်ကပြည့်မယ်ဆိုရင်လူတယောက်ပဲသေစေနိုင်တယ်ဒီညီမလေးတို့ဖောက်ခွဲလိုက်တဲ့အရာတစ်ခုကကြတော့ဒီလူအမြောင်အများလဲသေစေနိုင်တယ်ပြတော့ဒီမှာကားရည်ဆိုလဲညီမလေးတို့ပြက်စီးသွားအောင်ပေါ့လုံးဆောင်နိုင်တယ်အဲ့တော့ကြောင့်ဒီဖောက်ခွဲရေးကိုရွေးချယ်ခဲ့တာဒီညီမလေးတို့ပထမဦးဆုံးပဲရှင်ဆိုရင်ညီမလေးတို့ဒီတာဝါတိုင်းဖြိုးတယ်ပေါ့ပြလို့ရှိရင်ကျွန်တော်တို့ဒီတော်လိုင်းရေးလုပ်နေတဲ့ရဲဘော်တွေသူတို့အတွက်နဲ့ကျွန်တော်တို့ဒီကြာဆုံးခဲ့ရတာတွေရှိတယ်အဲ့ဒီတော့ကြောင့်မလို့သူတို့ကိုကျွန်တော်တို့ကလူသားအဖြစ်စာနာထောက်ထားနေလို့မရတဲ့အတွက်သူတို့ကိုလူတယောက်အဖြစ်တတ်မှတ်မထားဘဲနဲ့ကျွန်တော်တို့ကပညာပေးဆုံးမရခြင်းဖြစ်တယ်တမီးတို့တွေကအဆဆရရာအယူဆိုင်မယ်မိမ့်မရပဲနဲ့တမီးတို့ဘာမှမလုပ်ကြနဲ့သူတို့နဲ့တွေ့မယ်ဆိုရင်လည်းကျွန်တော်တို့ကလွတ်မြောက်ဖို့ရအတွက်ကြိုးစားမယ်တကယ်လို့ပေါ့နော်ထိတ်တဲရင်ဆိုင်ခဲ့ရမယ်ဆိုရင်လည်းဒီလိုနော်အင်းပတ်နေတယ်နည်းရောမလေးကိုစမ်းလို့နော်။မိသားစုရဲ့ရောင်းရောင်းလေးကိုလူတိုင်းဟာကိုယ့်အသက်လေးကိုတော့အတေမှလည်းအရန်ကြောက်ပါလေ။ဘယ်သူမှကိုယ့်မိသားစုနဲ့အတူခွဲနေခြင်းနဲ့လူဆိုတာလည်းမရှိပါဘူး။ဒါပေမဲ့ကျွန်တော်တို့တွေကအခြေအနေကကျွန်တော်တို့မြန်မာပြည်မှာဒီလိုတုံ့လောက်ပြီးတော့ဒီလိုကြောက်ရွံ့နေရမယ်အခြေအနေမျိုးမှာမရှိတဲ့အတွက်ဖျားရှိဖို့ရတယ်။အမြဲတမ်းမြစ်တောင်ပေါ်အမြဲတမ်းတားလီတွေမိကောင်းပါစေကျမ်းဒီလိုရှိတာဒီမိသားစုအမြဲဆုံးအတူနေဖို့အတွက်